ပါတင်တိုက်စစ်မှုဟာရီကိန်းဟာဘိုင်ယန်မြူးနစ်အသင်းထံပြောင်းရွှေ့ဖို့သဘောတူလိုက်ပြီးဘွန်ဒက်စ်လီဂါချန်ပီယံအသင်းနဲ့၄နှစ်စာချုပ်ချုပ်ဆိုမယ်လို့ The Athletic ကဖော်ပြခဲ့ပါတယ်။အင်္ဂလန်အသင်းကောင်းဆောင်ဟာရီကိန်းဟာလက်ရှိအချိန်မှာစစ်စစ်မှုခံယူဖို့နဲ့အပြောင်းအရွှေ့အပြီးတန်နိုင်အောင်ဂျာမနီမြေကိုတွားရောက်ဖို့စပါအသင်းရဲ့မီးစိမ်းပြမှုကိုစောင့်ဆိုင်းနေတယ်လို့သိရပါတယ်။ဘိုင်ယန်မြူးနစ်အသင်းဟာဟာရီကိန်းအတွက်ယူရိုတန်တရာကျော်နဲ့နောက်ဆုံးအကြိမ်ကန့်လန့်ခဲ့တာကိုစပါအသင်းကလက်ခံခဲ့တာကြောင့်အပြောင်းအရွှေ့ဖြစ်မြောက်ဖို့နှိစက်ခဲ့တာပါ။အသက်30နှစ်အရွယ်ရှိဟာရီကိန်းဟာဘရန်ဖို့အသင်းနဲ့ကစားမဲ့ပရီးမီးယားလိအဖွံ့ပွဲမတိုင်ခင်မှာဒီအခြေအနေကိုအမြန်ဆုံးပြေလည်စေချင်နေတယ်လို့သတင်းမှာဖော်ပြထားပါတယ်။အင်္ဂလန်အသင်းကောင်းဆောင်ဟာစပါအသင်းနီးပြတဲ့ပိုစတီကိုဂလူးလက်အောက်မှာပျော်ရှင်နေပြီးအသင်းမှာဆက်နေခြင်းခဲ့ပေမဲ့နောက်ဆုံးမှာတော့ငယ်ဘဝကလပ်ကနေထွက်ခွာဖို့ဆုံးဖြတ်ခဲ့တာပါ။ဟာရီကိန်းနဲ့စပါအသင်းတို့ချုပ်ဆိုထားတဲ့စာချုပ်ဟာနောက်ဆုံးနှစ်ထဲကိုရောက်ရှိနေပြီးအသင်းဘက်ကသူ့ကိုဆက်ထိန်တော့စာချုပ်တွေချုပ်ဆိုနိုင်ဖို့မျှော်လင့်ခဲ့တာဖြစ်ပါတယ်။ဒါပေမဲ့စာချုပ်တွေအတွက်ဆွေးနွေးမှုတွေဟာတိုးတက်မှုမရှိတာကြောင့်စပါအသင်းကတိုက်ဆက်မှုဟာရီကိန်းကိုရောင်းချဖို့အတွက်ခက်ခဲတဲ့ဆုံးဖြတ်ချက်ကိုချခဲ့ရတာပါ။အဲဒါကြောင့်စပါအသင်းဟာဈေးကွက်ထဲမှာတိုက်ဆက်မှုတစ်တူကိုအမြန်ဆုံးရှာဖွေရတော့မှာဖြစ်ပါတယ်။ရှာတီဂျိုခြေစမ်းပွဲတွေမှာစပါအသင်းအတွက်ခြေစွမ်းပြသနိုင်ခဲ့တဲ့ဟာရီကိန်းဟာလန်ဒန်ကလပ်အတွက်435ပွဲပါဝင်ကစားခဲ့ပြီး280ဂိုးသွင်းယူပါကလပ်အသင်းရဲ့ဂိုးသွင်းအများဆုံးကစားသမားအဖြစ်ရပ်တည်နေတာဖြစ်ပါတယ်။